ရင်ကုန်ပြောခြင်းတာတော့ပဲအစီအစဉ်ကိုကြည့်ရှုအားပေးလျက်ရှိကြကုန်သောခொနရသားသမီးမိတ်ဆွေဆွေမျိုးများအားလုံးမင်္ဂလာပါကျွန်တော်ကတော့အဘဒေါက်တာမင်းစင်ကရတပည့်ရင်တူဖြစ်တဲ့ရဲမင်းအောင်မယန်းတလင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဘမင်းစင်ကကိုရီရေရီယာလေးတွေကိုကျွန်တော်တို့ပြောကြားနေတာဆိုရင်အခုဆိုရင်ဗီဒီယိုဖိုင်လေးတွေလည်းများလာပါပြီခရီးတစ်ခုကိုလည်းရောက်လာပါပြီအဲ့တော့ဒီရင်ကုန်ပြောခြင်းပေးတဲ့ဒီဗီဒီယိုဖိုင်တွေကို like and share comment တွေအားရေးပေးကြတဲ့ခொနရသားသမီးမိတ်ဆွေများအားလုံးလည်းကျွန်တော်တို့ဒီနေရာနေပြီးတော့ဝမ်းသာပီတိဖြစ်ရပါတယ်ကျေးဇူးလည်းတင်ပါတယ်အဲ့တော့ဒီဘက်မှာဆိုရင်လည်းဘာမင်းစင်ကကိုရီရေရီယာလေးတစ်ခုကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်ဒါဒါလေးကကျတော့ကျွန်တော်လွယ်လွယ်လေးပေါ့ဒီလိုကလပ်ကလေးတစ်ခုလိုတယ်နော်ဒါတော့ကော်ကလပ်လည်းရတယ်အခုလိုတစ်သားကလပ်လည်းရတယ်သို့မဟုတ်စတီးကလပ်လည်းရတယ်ကြီးကလပ်လည်းရတယ်ဖះဆောင်တန်းနေနိဗ္ဗာန်ကုန်ဆိုင်တွေမှာဒီလိုကလပ်ကလေးဝယ်လို့ရတယ်။เนาะဒီရွယ်တော့ပဲကြီးတဲ့ကြီးတာလည်းရတယ်။เนาะဒီလိုတော့လေးလူတယ်။เนาะတော့ဟိုဒီလိုဖွင့်လျက်သားထားရမယ်။ဖွင့်လျက်ထားပြီးတော့ဒီမှာဗာရေးမလဲဆော့ပင်နဲ့လက်ပွင့်လို့ရေးမယ်။သို့မဟုတ်ရင်လက်ပွင့်ကန်ပွင့်အဲ့လိုရေးမယ်ပေါ့เนาะ။အဲ့တော့တော့ရဲ့ပပတ်လည်းမှာလက်ပွင့်ကန်ပွင့်လို့ဆော့ပင်နဲ့ရေးထားလိုက်မယ်။လွယ်လွယ်လေးပဲတော့ဒီလိုဖွင့်လျက်သားပင်ကလပ်လေးပေါ်တင်လိုက်ပါနော်တင်လိုက်မယ်တင်ပြီးရမှာလို့မလဲဖျောင်းနိုင်အစိမ်းရောင်ဖျောင်းနိုင်အစိမ်းရောင်မနက်ကိုတတိုင်းညကိုတတိုင်းထုံးမယ်ဘယ်နေ့ရဲ့ဘယ်အချိန်ရဲ့မဟုတ်ဘူးနေ့စဉ်မနက်ညထုံးသွားမယ်လှုပ်သွားမယ်ပေါ့နော်ဟာဒီမှာနော်အဲ့တော့အဲ့ဒါလေးကဘာလေးလဲဆိုအပွင့်ဓာတ်ပေါ့ကံပွင့်တဲ့ဓာတ်လက်ပွင့်တဲ့ဓာတ်တော့ဖွင့်ပြီးထွန်းတာအဲ့တော့ပွင့်တဲ့ဓာတ်အဲ့တော့တရက်နှစ်ရက်လောက်လုံးရင်တော့မသိတာဘူးပေါ့ဟဲ့လားတစ်လနှစ်လ၄၅၆လတစ်နှစ်ဟဲ့လား၄၅ရက်ဟဲ့လား၁၈ရက်၂၈ရက်အဲ့လိုပေါ့ကာလတစ်ခုလောက်လာမိပြီဆိုရင်ကံပွင့်တဲ့ဓာတ်လက်ပွင့်တဲ့ဓာတ်စွဲလာမယ်အဲ့တော့ကိုလှုပ်တဲ့အလုပ်တွေမှာအပိတ်ဆိုးတို့အတားအဆီးတို့အဟန့်အတားတို့လက်ပိတ်ကံပိတ်ဘူးပိတ်တို့ဒါမျိုးတွေမရှိတော့ဘူးမရှိတော့လောက်ရှားသွားမယ်နဲသွားမယ်အဲ့တော့ဒါလေးကိုလှုပ်ပါအဲ့တော့ဒါလေးကအပွင့်တက်ကလေးပေါ့နော်ငွေကြီးဆိုရင်လဲသူ့အလေးနဲ့သူချောင်းလဲပြီးတော့လက်ပွင့်နေမယ်အဲ့ကိုယ့်ရဲ့ကံတရားကလည်းမျက်နှာသာပေးပြီးကံကြမာလေးတွေကံတရားလေးတွေကလည်းပွင့်လန်းနေမယ်အဲ့တော့ကြာကြာလှုပ်လေများများလှုပ်လေဓာတ်ဆွဲလာလေဟုတ်လားကံပွင့်ခြင်းလက်ပွင့်ခြင်းတွေရရှိလာလေပဲအဲ့တော့ဒါကိုဘာလို့မလဲအိမ်ရမြတ်စွာဘုရားမှာဖျောင်းနိုင်လေးထုံးပြီးမနှံ့ညမနှံ့ညဟုတ်လားမိဘူးစော်မယ်ပေါ့နော်အဲ့တော့ဒီတော့လေးနော်ဒီကလပ်ကလေးကိုရေမွေးလေးဆွတ်ထားနော်ဒီလိုရေမွေးလေးရေမွေးလေးဆွတ်ထားပြီးပါနော်ရေမွေးလေးအဲ့လိုလေးဆွတ်ထားပြီးစရိပေါ့နော်နည်းနည်းတော့ပေါ့ဆွတ်ထားပြီးအာမနက်တိုင်းတော်လေးကိုဆွတ်မယ်နော်တော်လေးကိုဆွတ်မယ်ကလပ်ကိုဆွတ်မယ်နော်ပြီးရင်ဖျောင်းနိုင်လေးထိုးမယ်အဲလွယ်လွယ်လေးပဲအဲ့တော့လွယ်လွယ်လေးပဲကိုယ့်ရဲ့ဘဝမှာကံပိတ်လက်ပိတ်ဘူပိတ်အဲ့လိုအပိတ်အဆို့တွေမဖြစ်ဘဲနဲ့ရှော့ယူယူเนาะအဲ့တော့အဲ့မှာကလူငယ်များပေါ့เนาะမျက်နှာပွင့်နေတယ်ဆိုလဲမျက်နှာပွင့်ပေါ့ရေးပေါ့เนาะမျက်နှာပွင့်လန်းပါစေလို့ရေးပေါ့လူငယ်တွေဆိုရင်လဲဒါဆိုမျက်နှာပွင့်လန်းလာမယ်ချစ်သူခင်သူပေါ်များလာမယ်เนาะအဲ့ဒါမျိုးလေးလုပ်မယ်ပေါ့လုတ်ပြီးတော့ဘာလုတ်မလဲဆိုရင်တဲ့ကိုယ့်ရဲ့နာမည်ကိုပရိတပတ်စိတ်ပေးเนาะကိုယ့်ရဲ့နာမည်ကိုပရိတပတ်စိတ်ပေးပါအဲ့တော့တရားရှိလုံးပရိနဲ့ပဲဖြစ်ဖြစ်28လုံးပရိနဲ့ပဲဖြစ်ဖြစ်เนาะ78လုံးပရိနဲ့ပဲဖြစ်ဖြစ်ပရိတပတ်စိတ်ပေးမယ်ကိုယ့်ရဲ့နာမည်ကိုเนาะကိုယ့်ရဲ့နာမည်ကဟာလာလှဖေးပေါ့လှဖေးဆိုလှဖေးလှဖေးအဲကျွန်တော်စေရဲမင်းအောင်မယန်းတလင်းပေါ့ကျွန်တော်အဲ့တော့ရဲမင်းအောင်မယန်းတလင်းရဲမင်းအောင်မယန်းတလင်းရဲမင်းအောင်မယန်းတလင်းဆိုပြီးတော့ဖျောင်းနိုင်ကိုကြည်ပြီးတော့ထုံးထားတဲ့ဖျောင်းနိုင်ကိုကြည်ပြီးရဲမင်းအောင်မယန်းတလင်းရဲမင်းအောင်မယန်းတလင်းရဲမင်းအောင်မယန်းတလင်းပရိတပတ်စိတ်မယ်ပြီးရင်မေတ္တာပို့မယ်ပေါ့ခொနရသားသမီးလူနဲ့ပြောင်မှာတရဝါအပေါင်းချမ်းသာကြပါစေချမ်းသာကြပါစေနှလုံးစေဝံအေးကြပါစေမေတ္တာပို့မယ်နေ့စဉ်ဒီတိုင်းလေးပဲလှုပ်သွားခြင်းအဖြစ်ကံပွင့်လက်ပွင့်လာပါလိမ့်မယ်အဲ့တော့ရင်ကုန်ပြောခြင်းတာတော့ဗေဒင်အစီအစဉ်ကိုကြည့်ရှုအားပေးလျက်ရှိကြတဲ့ခொနရသားသမီးမိတ်ဆွေဆွေမျိုးများအဘမင်းနေကလမ်းညွန်ထားတဲ့အပွင့်ဓာတ်ကလေးပါเนาะပွင့်တဲ့ဓာတ်ပေါ့เนาะလက်ပွင့်ကံပွင့်တဲ့ဓာတ်ဒါ
တ်ဆင်ပြီးတော့ဖျောင်းနိုင်တော့မယ်ဆွမ်းအားလိုပရီလေးစိတ်မယ်ဒါပဲပြီးမြစ်တာလေးပို့မယ်အဲ့တော့ဒါလေးကလွယ်လွယ်ကူကူပဲအကုန်ကြလည်းမရှိဘူးဟဲ့လားတတောင်တတာနဲ့နော်ပရက်ရှာဖိအားတွေလည်းမရှိပဲနဲ့လုံးလို့ရတယ်ကာလာတစ်ခုရွေလေရလာတာနဲ့ဒီဥစ္စာအစွမ်းပြလာတယ်အာနိသင်ပြလာပါတယ်နော်ဓာတ်ဆွဲလာပါတယ်အဲ့တော့ဒါလေးကိုလည်းလုံးဖို့တိုက်တွန်းခြင်းပါတယ်ပေါ့ပေါ့ပါပါလေးပါအဲ့တော့လုံးကြပါအဲ့တော့အားလုံးမိတ်ဆွေဆွေမျိုးများခွန်ရသားသမီးများဟဲ့လားလက်တွေပွင့်ပါစေကံတွေပွင့်ပါစေစမ်းတွေပွင့်ပါစေလို့ဆန္ဒပြုဆုတောင်းရင်နှလုံးစိတ်ဝမ်းအေးချမ်းနိုင်ကြပါစေအခုပြောတဲ့နည်းလေးကိုလည်းဒီဇိုင်းမမတ်သေချာကြကြနာနာလုံနိုင်ကြပါစေ